အခုဂျုံလေးစနေပါမယ်ရှင်ဂျုံထဲမယ်ဂျုံထဲမှာအခုဘာလုပ်မှလဲဆိုတော့စမှုစာကြော်တဲ့အရွက်လုပ်မှာပေါ့နော်ဂျုံထဲမှာစားလေးနဲ့ငယ်ထည့်မယ်ဂျုံကိုအဲ့ဒါက90သားဝယ်ထားတာပေါ့နော်90သားမသုံးဖြစ်ပါဘူးဆွနေမုံနဲ့ထည့်မယ်ရေထည့်မယ်ပြီးရင်ဂျုံကိုတေချာလေးဖြည်းဖြည်းကြည့်ပါမယ်ရှင်အလုံးလေးဖြစ်လာအောင်နေပေးပါမယ်နော်ဂျုံနဲ့ရေနဲ့တသားတည်းဖြစ်သွားအောင်နေပြီးတော့လုံးပေးပါမယ်ဒီမှာဦးလေးကတော့လက်အိတ်သုံးဖို့ပြောတာအဆင်မပြေဘူးဆိုလို့လက်နဲ့ပဲနေထားပါတယ်ရှင်အင်အားလူတွေပဲစားမှာမို့လို့ပါရေကိုနည်းနည်းစီထည့်ပြီးချိန်ပြီးနေပြီးပါတယ်နော်ဂျုံလုံးတေချာနှဲပြီးသွားပြီဆိုရင်လက်ညှိုးလေးနဲ့အပေါက်ကလေးတွေလုပ်ပြီးတော့ရေဆိုဝက်လေးအုပ်ထားပါမယ်နော်တနိုင်လောက်နှက်ထားပေးပါမယ်ရှင်တနိုင်လောက်နှက်ပြီးသွားတဲ့ခါကျရင်ဂျုံလုံးလေးတွေကိုအလုံးလေးတွေဖြစ်အောင်လုပ်ပြီးတခါပြန်အုပ်ထားပေးပါမယ်ရေဆိုဝက်လေးနဲ့အုပ်ထားပေးပါမယ်နော်ဂျုံလုံးလေးတွေကိုအဲ့လိုလေးရလာပါပြီပြီးသွားရင်အာလူးလေးတွေပြုတ်ထားပေးပါမယ်အာလူးလေးတွေနူးသွားပြီဆိုရင်ရပါပြီကဲဂျုံလေးတွေကိုပြပြီးတော့အရွယ်တူစိုက်တူလုပ်ပြီးထပ်ထားပါမယ်တစ်ခုနဲ့တစ်ခုကြားထဲမှာအလွှာလေးကြားထဲမှာစံမှုတ်လေးရဲ့စီအနှဲငယ်ပေါ့နော်တေချာလေးနှစ်ခုသုံးထပ်လွှာချင်းကြားထဲမှာစံမှုတ်နဲ့စီနဲ့ထပ်ပြီးတော့ရိုလာလေးနဲ့လှိပ်ပေးပါတယ်တေချာလေးရွယ်စားတူလုပ်ထားပေးပါတယ်ရှင်လက်ဖက်နှောက်လေးနဲ့တေချာဖိပြီးတော့စီလေးလည်းသုံးပါတယ်တစ်ထပ်ချင်းတေချာလေးလုပ်ပေးပါတယ်နော်တေချာဖိပြီးလုပ်ပေးပါတယ်
လွှာချင်းထပ်ပြီးတော့အဝိုင်းကြီးလုပ်ပြီးသွားရင်တေချာရူလာနဲ့လှိမ့်ပြီးတော့အဝိုင်းပြားကြီးကိုမီးပေါ်တင်ပြီးတော့တေချာလေးဖုတ်ပါမယ်တလွှာချင်းပြန်ခွာပါမယ်နော်အရသာနေပါမယ်ဒါကတော့ဂျုံလေးကိုရေထည့်ပြီးတော့ကော်ပုံစံဖြော်ထားတာပေါ့နော်အဖက်ကလေးမှာတုပ်ပြီးတော့ထည့်မလို့ပါအကျက်သွန်လေးထည့်မယ်ပူစီနံညှက်ထားတာထည့်မယ်ခုနအစပုံလေးတွေကိုဦးလေးကတေချာလေးဖြတ်ထုတ်ပြီးတော့အစာထဲမှာထည့်ပြီးသုံးပါတယ်ပြီးသွားရင်အာလူးလေးထည့်ပြီးခြေပါမယ်အာလူးလေးတွေထည့်ပြီးခြေပြီးသွားတဲ့ခါကျရင်အရသာထည့်မယ်ပေါ့နော်အာလူးကလည်းပြုတ်ထားပြီးသားဆိုတော့ချက်ပြီးသားပါစားချုံမှုတ်စနွင်းမှုတ်မြုပ်သီးမှုတ်အယောင်တင်မှုတ်နေပေါ့နော်ကိုကြိုက်တဲ့လောက်ထည့်ပါအယောင်လေးလှရပါပြီမဆလာထည့်ပါတယ်စီဒါလှော်ထောင်းပြီးထည့်လဲမှုေးပါတယ်ရှင်ပြီးရင်စီနည်းနည်းထည့်ပြီးတော့တေချာနှံ့နေအောင်နေပြီးထားပါမယ်နော်တေချာလေးနှံ့အောင်နေပါတယ်ဒီမှာပြောပါတယ်နော်ဦးလေးကလက်အိတ်သုံးပြီးလောက်ရတာအားမရဘူးဆိုလို့လက်နဲ့ပဲလောက်ထားပါတယ်အင်းကမိသားစုဝင်တွေပဲစားတာမလို့ပါရှင်အရွက်ကလေးကိုကော်လေးတုပ်ပါမယ်အိတ်ပုံစံစမူစာပုံစံလေးခောက်ထားပါတယ်ကြော့လေးဖြစ်သွားရင်အစာလေးထည့်မယ်ပြီးရင်ကော်လေးပြန်တုပ်ပြီးတေချာပြန်ပိတ်ပါမယ်ရှင်အိမ်လောက်တဲ့စမူစာလေးပါရှင်ကဲစမူစာလေးတွေထုတ်ပြီးသွားပြီဆိုရင်စီပူထဲမှာထည့်ပြီးတော့နီလာတဲ့အထိမီးအေးလေးနဲ့ကြော်ပေးပါမယ်နော်တဖြည်းဖြည်းနဲ့နီလာပါပြီပြီးသွားရင်ကြက်သွန်နဲ့တံမြာသီးနဲ့ငရုတ်သီးစိမ့်နဲ့အချင်းလေးနဲ့တွဲဖက်ပြီးတော့သုံးဆောင်နိုင်ပါပြီရှင်ကျေးဇူးတင်ပါတယ်